82ကြိမ်မြောက်အာဇာနီနေ့အတွင်းဝင်ရုံမြင့်ကွင်းကိုတော့ချမ်းမြေမောင်ကတင်ဆက်ပေးထားပါတယ်ရှင်82မြောက်အာဇာနီနေ့မှာတော့အတွင်းဝင်ရုံမှာဆိုရင်မနက်9နာရီမှာလန်ဒင်အခမ်းအနားကိုပြုလုပ်ခဲ့ပြီးမနက်9နာရီမှာပြည်သူတွေကိုဝင်ရောက်လေ့လာခွင့်ပေးခဲ့ပါတယ်ကျွန်တော်ဒီနေရာကိုဟိုမနေ့ခဏခွဲတည်းကကျွန်တော်တို့လာပြီးတော့တန်းစီပြီးတော့ဟိုစောင့်နေတာပေါ့နော်အဓိကကတော့ဟိုဒီအာဇာနည်နေ့မှာကြာဆောင်သွားတဲ့ဗိုလ်ချုပ်အောင်ဆန်းတဲ့တကွာဒီအာဇာနည်ခေါင်းဆောင်ကြီးတွေရဲ့ထိမ့်မတ်နေရာတွေကိုဟိုကလေးတွေလာပြရင်းနေပေါ့နော်ပြီးတော့ပြီးတဲ့ခါကျရင်ဗိုလ်ချုပ်တို့ရဲ့ဒီအာဇာနည်စိတ်သက်ပေါ့နော်နိုင်ငံတော်ကိုဘယ်လိုမျိုးကောင်းအောင်လုပ်ရတယ်ဆိုတဲ့စိတ်သက်ကိုကလေးတွေကိုသိစေချင်တဲ့အတွက်ဒီလိုနေရာကိုခေါ်လာတဲ့ဖြစ်ပါတယ်ကိုနိုင်ငံကိုတံပိုးထားရမယ်ကိုနိုင်ငံရဲ့ကောင်းဆောင်တွေကိုလည်းအတူယူရမယ်ပေါ့နော်ဘယ်လိုမျိုးအဲ့ဒါမို့လို့ဒီနေ့ကိုဟိုသူသူစစနေရဖြစ်တဲ့ဒီအာဇာနည်ကြာဆုံးတဲ့အာဇာနည်နေ့ကိုလာရောက်ဖို့ဆောင်ရွက်ဖြစ်ပါတယ်ဟုတ်ကဲ့ပါဒါအခုကျွန်တော်တို့မှာမြင်တွေ့နေရတာဆိုရင်ပေါ့နော်ဒါဝင်းကြီးမယုံအတွင်းဝင်းယုံမှာရှိတယ်တိုင်းပြည်ပြည်ဘူးပါလီမန်လွှတ်တော်ဖြစ်ပါတယ်အဒီမှာဆိုရင်ဘုကြောင့်ဆက်ပါဝင်ကြာဆုံးသွားတဲ့အာဇာနည်ကောင်းဆောင်ကြီးတွေတိုင်းပြည်ဆောင်ရွက်တဲ့ပုံပေါ်တွေပေါ့နော်ဒီမှာလွှတ်တော်အစည်းအဝေးမှာတက်ပြီးတော့တိုင်းပြည်ပြည်ဘူးအစည်းအဝေးတွေထိုင်ခဲ့တဲ့နေရာလည်းဖြစ်ပါတယ်ဒီအဆောင်အုံတွေမှာဆိုရင်တော့ဘူဂျိုးနဲ့ပတ်သက်တဲ့အမတ်တရဓပုံတွေပကြီးတွေပစ္စည်းတွေပြသထားတယ်လို့တော်တော်အဆောင်အုံလည်းပြသထားတာဖြစ်ပါတယ်ခရီးတွေအတွက်ပေါ့လေအဓိကကတော့နော်လာနော်သားလူငယ်လေးတွေအတွက်ဘူဂျိုးတို့ရဲ့အထုပ်ပတ်တိလည်းပုံမသိမြအောင်သူတို့ဘူဂျိုးရဲ့စိတ်ဓာတ်မျိုးလေးတွေခရီးတွေမှာစိတ်ဝင်စီးမြောအောင်ပေါ့လေဒါကြောင့်လည်းခရီးတွေ၃00ကျော်လောက်ရှိပဲတာကြီးအမေကြောင်းလေကလေးတွေကိုတင်းတန်းပေါင်းလို့ကလေးတွေနဲ့လာတာပါပါလို့ဒါကတော့ဝင်းကြီးများရုံးတွေမှာရှိတယ်ဗိုလ်ချုပ်တို့ကြာဆုံးခဲ့တဲ့အဆောက်အုံနေရာပဲဖြစ်ပါတယ်အဲဒါမှဆိုရင်ဒီအဆောက်အုံမှာဆိုရင်ဗိုလ်ချုပ်တို့ကဒီအပေါ်မှာကြာဆုံးခဲ့တာဖြစ်ပါတယ်အခုဆိုရင်ဒီအပေါ်ကိုလူတွေဘယ်အောင်လေးလာတဲ့လူတွေကိုတက်ခွင့်မပြုပါဘူးဒါကလည်းအဆောက်အုံရဲ့ကြံ့ခိုင်မှုအခြေအနေကြောင့်ဖြစ်တယ်ဆိုတာလည်းသိရတယ်ဒါပေမဲ့လာရောက်လေ့လာတဲ့အများပြည်သူတွေသိရှိနိုင်အောင်လို့ဒီဗိုလ်ချုပ်တို့ကြာဆုံးခဲ့တဲ့နေရာကိုပေါ့နော်ဒီအခုကျွန်တော်တို့ကမြင်နေရတဲ့ပရိုဂျက်တာနဲ့ပြသတာလည်းဖြစ်ပါတယ်ကြာဆုံးသွားတဲ့ခေါင်းဆောင်လေးနဲ့အမတ်တရဆိုအမတ်တရကြီးကပြောလို့မကောင်းအောင်တော့ရှိပါတယ်ဒါပေမဲ့လည်းဒီတိုင်းကြီးအတွက်ပေါ့နော်အနစ်နာခံဟိုအသက်ကိုပေးပြီးတော့တိုင်းကြီးအတွက်လွတ်လပ်ရေးရပေးခဲ့တဲ့ဒီဘိုးကြောင့်ဆန်းတဲ့ကွာအာဇာနည်ခေါင်းဆောင်ကြီးတွေကိုဒီနေ့မှမဟုတ်ဘူးပေါ့နော်ဒါပေမဲ့ဒီနေ့ကတော့အထူးထူးခြားခြားပေါ့အမြဲဟိုအန်ဒီတို့ရဲ့ရင်ထဲမှာတော့ရှိနေပါတယ်လို့နော်ဒီဝင်းကြီးများရုံးတော့1900ပြည့်နှစ်ဝင်းကျင်မှာဆောက်လုပ်ခဲ့တာဖြစ်ပြီးတော့အခုဆိုရင်တန်တန်း120ဝင်းကျင်ရှိနေပြီလေဖြစ်ပါတယ်ဒီဆောက်အုံကိုဗိုလ်ချုပ်တို့မတိုင်ခင်နဲ့ဗိုလ်ချုပ်တို့လက်ထက်ဗိုလ်ချုပ်လက်ထက်ပြီးတဲ့အခါမှာလည်းဒီဆောက်အုံကိုအစိုးရရုံးပြီးအသုံးပြုခဲ့တာလည်းဖြစ်ပါတယ်ဒါပေမဲ့2005ခုနှစ်နောက်ပိုင်းမှာအစိုးရရုံးကနေပြီးတော့ပြောင်းရွှေ့သွားတဲ့အခါမှာတော့ဒီဝင်းကြီးများရုံးကိုပိတ်သိမ်းထားခဲ့တာလည်းဖြစ်ပါတယ်အခုနောက်ပိုင်းမှာတော့ဒီဝင်းကြီးများရုံးကိုအစိုးရဖွဲ့နဲ့ပုဂ္ဂလိကကုမ္ပဏီတခုတို့ပူးပေါင်းပြီးတော့ပြန်လည်ပြုပြင်မိုးမှန်ထိန်းသိမ်းခဲ့တာလည်းဖြစ်ပါတယ်ကျွန်တော်ချမ်းမြေမော်ပါ